ဒီ Zoro Vantage မြည်ကြည့်လို့ထွက်တာကြာပြီမဲ့ဟောင်းနှမ်းသေးပါဘူးခင်ဗျဟုတ်ကဲ့ Vantage မှာ Vantage စုဆောင်းခြင်းနဲ့ကာတွေကြိုက်ဟုတ်ပါတယ်တခါဝယ်ရတစ်သက်လုံးမပြတ်မချင်းသုံးမှုအာမခံပါတယ်ဟုတ်ကဲ့ဗျအားသာချက်ကတော့ तू ကအထူးတယ်ပြီးရှိတယ်ထဲဝါမှုရှိတယ်အလွယ်တကူမပြည့်စည်နိုင်ဘူးပြီးတော့ limited edition နံပါတ်တွေလည်းအကုန်ပါဝင်တယ်အားနည်းချက်ကလွင့်ပြင်းအဝေးရောက်တယ်ဟုတ်ပါတယ်လွင့်ပြင်းမှာတော့အဝေးရောက်ပြီပေါ့ဟုတ်ကဲ့ပါဈေးနှုန်းလေးက 43k ပါ KP Market ထဲက95မြန်မာ store ထဲမှာတော့ဝယ်ပေးပါကျေးဇူးပါခင်ဗျ